ခန္ဓာကိုယ်ရှင်ရေးကိုထောက်ပံ့နေเนาะထောက်ပံ့တော့ဝင်သွားတဲ့လေးတွေဟောဒီခန္ဓာကိုယ်ကြီးတစ်ခုလုံးပြန့်နှံ့ပြီးအလုတ်တွေလုံးအလုတ်လုံးတော့အဲ့ဒီထက်ကပါလာတဲ့အောက်ဆီဂျင်ကြီးခန္ဓာကိုယ်ကတုံးလိုက်တုံးပြီးတော့ခန္ဓာကိုယ်ကပြန်ပြီးတော့ကာဗွန်ဒိုင်အောက်ဆိုက်ဆိုတဲ့လေးအညစ်အကြေးတွေထွက်လာထွက်လာတဲ့လေအညစ်အကြေးတွေကတဲ့ခொနည်းပြောတယ်တွေးတွေကတဲလာတယ်တဲလာတော့အဲ့ဒီအညစ်အကြေးဖြစ်တဲ့ကာဗွန်ဒိုင်အောက်ဆိုက်တွေကိုလေအကလေးတွေပေးလိုက်လေအကလေးတွေကနေပြီးတော့မှတစ်ခါပြန်ပြီးထွက်လေဖြစ်နေခန္ဓာကိုယ်ပြင်မဲ့ကိုထွက်တော့ကာဗွန်ဒိုင်အောက်ဆိုက်တွေအပြင်ထွက်သွားတယ်အဲ့ဒီမှားတဲ့လေဆိုတော့လေဟာလည်းပဲဝင်သွားတယ်ခန္ဓာကိုယ်ရှင်ရေးကိစ္စဆောင်ရွက်တယ်ပြီးတော့အညစ်အကြေးဖြစ်သောကာဗွန်ဒိုင်အောက်ဆိုက်တွေတဲပြီးပြန်ထုတ်တယ်အဲ့ဒီကိစ္စမှာတဲ့သေသေချာချာနှိုင်းရှင်ကြည့်ရမှာကအရေးအခဲဖြစ်သောအာဟာရများဝင်သွားပြီးတော့ထွက်တဲ့အချိန်နဲ့အလွန်ကြာတယ်တဲ့နော်ထို့တူရဲ့အရေးဖြစ်သောဒီကော်ဖီလပီဒီရေဓာတ်တွေခန္ဓာကိုယ်ရဲ့ဝင်ပြီးတော့ပြန်ထွက်သွားတာဟာလည်းနာရီပေါင်းများစွာကြာတယ်သို့သောလေဆိုသောလေကသူဝင်သွားပြီတဲ့နောက်သူအညစ်အကြေးတွေကိုပြန်ပြီးထုတ်တဲ့ဟာကြတော့အလွန်မြန်နေတဲ့အချိန်လည်းအလွန်တူတယ်အဲ့ဒီကိစ္စမှာတဲ့ဝင်လေထွက်လေတို့ဤဝင်နှုံထွက်နှုံသည်တမနစ်မှာတဲ့အချိန်20ဆိုပါစို့နော်အချိန်20ဖြစ်အောင်သူကဝင်နေထွက်နေတယ်အချိန်20ဝင်နေထွက်တယ်ဆိုရင်တဲ့တခါဝင်တခါထွက်တာဟာ3စက္ကန့်ပဲကြာပါတယ်เนาะအဲ့ဒီလိုတော့ခါဝင်တခါထွက်တဲ့အလုတ်3စက္ကန့်ပဲကြာတာဟာတဲ့ပထမလိုအပ်တဲ့အောက်ဆီဂျင်တွေသွင်းလိုက်တာဟာအစာစားတာရေတောက်တာနဲ့သဘောချင်းအတူတူပဲလေကိုစားသုံးလိုက်တာအဲ့ဒီကလေဤအညစ်အကြေးတွေဖြစ်တဲ့ကာဗွန်ဒိုင်အောက်ဆိုက်တွေကိုသူပြန်ပြီးထုတ်ရတယ်ထုတ်တဲ့အခါကျတော့ဒီ3စက္ကန့်အတွင်းမှာပဲဟောဒီအညစ်အကြေးတွေပြန်ထွက်သွားတယ်အဲ့တော့လေရဲ့သဘောဟာတဲ့ထွက်မှုဝင်မှုအသစ်ဝင်၍အဟောင်းထွက်တယ်လို့နော်လိုအပ်တဲ့အောက်ဆီဂျင်ကိုသွင်းပြီးအညစ်အကြေးဖြစ်တဲ့ကာဗွန်ဒိုင်အောက်ဆိုက်ကိုထုတ်တဲ့အလုတ်ဒီအလုတ်ဟာတဲ့3စက္ကန့်ပဲကြာပါတယ်တဲ့အဲ့တော့လေဟာအလွန်လှင်မြန်စွာအဟောင်းအသစ်လဲပေးနေရပါတယ်အချာအခဲဖြစ်သောအစာများအရည်ဖြစ်သောအစာများနဲ့မတူလေဓာတ်ဤလောကအလွန်အလွန်လှင်မြန်နေတဲ့အဲ့ဒီသဘောတွေတဲ့သိဖို့လည်းလိုပါတယ်တဲ့နော်အဲ့တော့အဲ့ဒီမှာတဲ့ဟောဒီခန္ဓာကိုယ်ကြီးတဲ့နော်ဟောလူလေရှူလိုက်တဲ့ဟောဒီမှာဆင်းနေတက်နေတာနော်ဟောဒီဆင်းနေတက်နေဆိုတော့အခုကပြောတဲ့အသားပြားကြီးဒိုင်ယာဖရမ်ကနော်အထက်တလိုက်အောက်ဆင်းလိုက်ဒိုင်ယာဖရမ်ခေါ်တဲ့ရင်ဝန်းချအသားပြားကြီးကအသက်ရှူတိုင်းနော်သူကနေပြီးတော့ဆင်းရင်တက်ချင်းအလုပ်ကိုလုပ်တယ်တဲ့သူကအထက်တက်လိုက်လို့ရှင်နိုင်ရိုးရဲ့ကျုံသွားတယ်နော်အဲ့ဒီလေတွေကဟောရလေပြုံကြီးတွေကနော်ဒီအဆုတ်ထဲကိုဝင်လာတာအဲ့ဒီအဆုတ်ထဲကိုလေပြုံကသေးလေးတွေထီအောင်သူကဖျားထွက်သွားတာအဲ့ဒါလေးတွေကိုတဲ့အခု X-ray နဲ့ဓာတ်ပုံနဲ့ရိုက်ပြီးတော့တကယ်ခန္ဓာကိုယ်အတွင်းမှာရှိသောအလွန်သေးငယ်တဲ့လေးပိုက်ကလေးများတဲ့နော်လေးအိတ်ကလေးများတကယ်အလုလုနေတာကိုတဲ့မျက်စိနဲ့မြင်မှဒီအာနာပါနခေါ်တဲ့ဝင်လေထွက်လေဤလုပ်ငန်းသဘောကိုသိနိုင်တာတဲ့ဒါလေးအိတ်ကလေးတွေအဲ့ဒီလေအိတ်ကလေးတွေဟာတဲ့ဒီလေတွေဝင်လာတော့လေအိတ်ကလေးတွေရဲ့ဘေးမှာပတ်နေတဲ့သွေးလေးတွေသွေးကြောလေးတွေအဲ့ဒီသွေးကြောလေးတွေကတဲ့သွေးနီဥလေးတွေကဟောဒီဝင်လာတဲ့လေထဲမှာပါတဲ့အောက်ဆီဂျင်လေးတွေကိုတဲ့သွေးကသွေးနီဥလေးတွေကအောက်ဆီဂျင်လေးတွေယူတယ်သွေးနီဥကသူ့သဲလာတဲ့လေဟောင်းကာဗွန်ဒိုင်အောက်ဆိုက်ကိုတဲ့ပြန်ပြီးလေအိတ်ကလေးတွေပေးတယ်အဲ့ဒီကာဗွန်ဒိုင်အောက်ဆိုက်တွေကထွက်လေနဲ့အတူတွဲပြီးတော့အညစ်အကြေးထုတ်သွားတယ်။အဲ့လိုကာယဗလအလုတ်လုံနေရတဲ့လူတွေကြွက်သားတွေအလုတ်လုံတဲ့အခါကြတော့တဲ့နော်။ဒီလိုပြေးတဲ့လူပဲဖြစ်ဖြစ်အလေးမတဲ့လူပဲဖြစ်ဖြစ်သူတို့ရဲ့ကြွက်သားတွေအလုတ်လုံတဲ့အခါတဲ့လေတွေကပိုပြီးတော့လိုအပ်လာတဲ့ကာဗွန်ဒိုင်အောက်ဆိုက်တွေများများဖြစ်လာတဲ့ဖြစ်တော့အဲ့ဒါတွေများများထုတ်ရတယ်တဲ့။အဲ့တော့အသက်ရှူကမြန်လာတယ်နော်။ဒါကနှခေါင်းနော်တရားခန္ဓာကိုယ်အတွင်းကနှခေါင်းကြီးပုံဒါကလေပြုံရဲ့ပုံလေတွေကလေပြုံနဲ့စီဝင်သွားနော်အ
ဲ့ဒီမှာပြတာကဟောဒီလေးပြွန်နဲ့အစာပြွန်နှစ်ခုကဆက်နေတယ်ဆက်နေတော့အစာပြွန်နဲ့ကအစာများတဲ့တောက်လိုက်တဲ့ရေများတဲ့ဝင်လာတဲ့အခါလေးပြွန်နဲ့ကိုမဝင်အောင်တဲ့ဒီဟာလေးကပိတ်ပေးတယ်နော်အဲ့ဒီဟာလေးပိတ်ခါဖွင့်ကလှုပ်ပေးလို့အစာနဲ့လေးနဲ့မရောဘူးတဲ့နော်ဒါလေးပြွန်ကြီးရဲ့အနေထားကိုအကြီးချီချဲ့ပြတာပါတဲ့နော်ဟောဒီလေးပြွန်ကြီးကဒီလေးတွေကိုအတွင်းနဲ့ထိအောင်နဲ့ဆုပ်ယူလိုက်တဲ့အခါဟောဒီလေးပြွန်ငယ်ကအသေးလေးတွေထိသွားတာ X-ray ဓာတ်ပုံနဲ့ပြဒါကဒီအဆုပ်ကြီးဟာ X-ray နဲ့ရိုက်လိုက်တော့အညစ်အကြေးမရှိတန်ရှင်းနေတယ်ကြက်မာတယ်ဆိုတဲ့ဆုပ်ကိုပြောပါတယ်အဲ့ဒီဆုပ်ထဲမှာတဲ့ပြန့်နှံ့တည်ရှိနေတဲ့လေပြွန်တွေတဲ့လေပြွန်လေးရဲ့အလွန်သေးငယ်တဲ့လေပြွန်လေးတွေထိအောင်ဖျားထွက်သွားပါတယ်တဲ့လေပြွန်လေးတွေရဲ့အိတ်မှထိတ်မှလေးပိုက်တွေရှိပါတယ်တဲ့နော်အဲ့ဒါဟာဟောဒီလေးပိုက်တွေရဲ့ထိတ်ကလေပြွန်လေးတွေကိုတဲ့မျက်စိနဲ့မြင်ရအောင်အကျဲချဲပြီးတော့လေးအိတ်လေးတွေရဲ့အနေထားကိုနော်ဟိုတပြက်ခိုင်တပြက်သီးလေးတွေလေးစုဝေးပြီးတည်နေသလိုလေးအိတ်ကလေးတွေကိုမျက်စိနဲ့မြင်ရအောင်အကျဲချဲ့ပြီးတော့ရရိုက်ပြထားတာဖြစ်ပါတယ်ဒါဟာအစုတ်သေးရရှိတဲ့လေးအိတ်တွေအနေထားကိုပြတာပါတဲ့နော်အဲ့ဒီလေးအိတ်ကလေးတွေဟာကြက်မှန်မှန်ကျုံလိုက်ကားလိုက်သူတို့အလုံးလုံးနေတာတဲ့သူတို့အလုံးလုံးမှလေကဝင်သွားလေကထွက်လာနော်လေဝင်လေတွေ့အလုတ်ကိုအဲ့ဒီအိတ်ကလေးတွေကိုအကျဲချဲ့ပြီးပြပါတယ်တဲ့နော်အဲ့ဒီလေအိတ်ကလေးတွေနဲ့သူ့ပတ်ဝန်းကျင်ရရှိတဲ့သွေးကြောလေးတွေဒါလေအိတ်ကလေးတစ်ခုစီတဲ့ဘေးကပတ်ထားတဲ့သွေးကြောတဲ့သွေးကြောကသွေးနီဥလေးတွေတဲလာတယ်အဲ့ဒီသွေးနီဥလေးတွေရရှိတဲ့ကာဗွန်ဒိုင်အောက်ဆိုက်ကိုလေအိတ်ကလေးတွေလည်းပေးလိုက်တယ်လေအိတ်ကလေးတွေရရှိတဲ့အောက်ဆီဂျင်ကိုသွေးနီဥလေးတွေကစုပ်ယူသွားတယ်အဲ့ဒီကာဗွန်ဒိုင်အောက်ဆိုက်တွေအညစ်အကြေးတွေထွက်မှနော်အောက်ဆီဂျင်အသစ်လည်းရမှခန္ဓာကိုယ်ကရှင်ပါတယ်ဒါလေအိတ်ကလေးတစ်ခုရဲ့မှအလုံးလုံးနေပုံအများအဖြစ်နိုက်ထရိုဂျင်တွေကများတယ်ဝင်လာတဲ့အောက်ဆီဂျင်က၅ပုံတစ်ပုံပဲရှိတယ်အဲ့တော့အဲ့ဒီလေလေးတွေဟောဒီလိုမှန်သွေးနီဥလေးတွေကတဲလာတာကာဗွန်ဒိုင်အောက်ဆိုက်သူကဟောဒီအိတ်ထဲကိုပေးလိုက်ပြီးတော့အပြင်ကိုထုတ်အပြင်ကလေတွေကပါလာတဲ့ဟောဒီအောက်ဆီဂျင်အောက်ဆီဂျင်ကိုဟောဒီပတ်နေတဲ့သွေးနီဥလေးတွေကိုအောက်ဆီဂျင်လေးတွေပေးဒီအောက်ဆီဂျင်လေးတွေကိုခန္ဓာကိုယ်တစ်ခုလုံးကရှိတဲ့ကတိတသိန်းကျော်သောကလတ်စီးတွေကိုတဲ့ရှင်ရရှင်ကြောင်းအတွက်အောက်ဆီဂျင်လေးတွေကထောက်ပံ့ပြုအဲ့ဒီခန္ဓာကိုယ်ကအသုံးပြုပြီးတဲ့ကာဗွန်ဒိုင်အောက်ဆိုက်တွေကအခုထွက်လေတွေမှာထွက်သွားတယ်တဲ့ဒါတွေဟာရိုးရိုးအသက်ရှူတဲ့လူနဲ့กายบละအလုတ်လုံးနေတဲ့လူမတူဘူးတဲ့ရိုးရိုးရှူတဲ့လူကစီစီ900လောက်ပဲရှူနိုင်တယ်အခုလူပြေးလိုက်လွှားလိုက်ခုံလိုက်ဆိုလို့ရှိရင်တဲ့ရှူလိုက်တဲ့နှုံးကစီစီ3,000-3,500ထိအောင်ရှူနိုင်တဲ့လူတွေရှိတယ်တဲ့အဲ့လောက်များဒါခေါင်းညာပြောရဲဒိုင်ယာဖရမ်ခေါ်တဲ့ယင်ဝန်ချအရေးပြတာပြကြီးကတက်လိုက်ဆင်းလိုက်နော်အသက်ရှူတဲ့လူငန်းကိုသူတို့အတွင်းခန္ဓာကမှန်မှန်ဆောင်ရွက်ပေးနေရပါတယ်ဒီသဘောတွေကိုသိသိချာချာမြဝတ်ထင်ထင်မြင်မှအသက်ရှူခြင်းဤအကြောင်းအရာတဲ့ဝင်လေထွက်လေနော်အတ္တတပတ္တတအတ္တသောပတ္တသောကာယသင်္ခါရောလို့ခေါ်တဲ့ကာယသင်္ခါရခန္ဓာကိုယ်ရှင်ဤအတွေ့အလုလုနေရသောဝင်သက်ထွက်သက်တို့ဝင်ပုံထွက်ပုံနဲ့ဓာရီဟုသဘာဝအတိုင်းအလုလုနဲ့မြင်ဖို့ဒါကဝိယုံချာရေးအတာပြကြီးနော်ဟောရကနန်ယိုးတွေတဲ့ဟောရကနန်ယိုးချာကကြွတ်သားတွေတဲ့အဲ့ဒီကြွတ်သားတွေမှာမြုပ်နှံထားတဲ့ဓာတ်ကျော်တွေတဲ့ဒီဓာတ်ကျော်တွေကလျှက်စစ်ဓာတ်နဲ့အမိန်ပေးလိုက်တော့ကြွတ်သားတွေကကျုံကြွတ်သားတွေကျုံလို့ရှိရင်နန်ယိုးတွေကလည်းကျုံနန်ယိုးကျုံရင်ရင်ကောင်းကကျင်းသွားတယ်အဲ့ဒီလိုကျုံဖို့နော်ဒီကားဖို့အတွက်အသက်ရှူရာဘဟုဌာနဆိုတာဒီနေရာကဒီကဘဟုဌာနကနေပြီးတော့အမိန်ပေးနေတာလျှက်စစ်တအားနဲ့လျှက်စစ်တအားကဆင်းလာတော့ဒီမှာရှိတဲ့ဓာတ်ကျော်တွေအခုမြင်ရတဲ့ဓာတ်ကျော်တွေဓာတ်ကျော်တွေရဲ့ဓာတ်အားလွတ်လိုက်ရင်နဲ့ဟောဒီနန်ယိုးရဲ့ဈာတွေကရှိတဲ့ကြွတ်သားတွေကကျုံသွားကြွတ်သားတွေကျုံသွားတယ်ဆိုရင်နန်ယိုးရဲ့လည်းကျုံသွားတယ်နန်ယိုးရဲ့ကျုံသွားတယ်ဆိုရင်ရင်ကောင်းကြီးကကျုံ
အဲ့ဒီခါဒိုင်ယာဖရမ်ကလည်းပဲခொနည်းကဒီယဉ်ဝင်ချအသားပြကျက်လည်းထက်တက်သွားအဲ့ဒီခါရင်ကောင်းကြီးကကျင်းတော့နှာခေါင်းကနေပြီးတော့လေးရအပြင်ထွဲသွားနော်အေးအဲ့တော့ဒီရတာအားလျှော့လိုက်တာနဲ့တပြိုင်နက်ကျက်သားတွေကသဘာဝအတိုင်းပြန်ကားသွားနော်အယူအိမ်ကြီးကလည်းပဲနှံယူတွေကလည်းပြန်ကားတဲ့ခါကျတော့နှံယူအိမ်ကြီးကကျေသွားအဲ့ဒီချိန်ခါကျဒီရင်ဝင်ချအသားပြကြီးအောက်စင်အဲ့တော့ရင်ကောင်းကြီးကျဲသွားတော့အပြင်ကရှိတဲ့လေတွေကရင်ကောင်းထဲဝင်သွားတယ်အဲ့ဒါဟာဒါအုတ်ချုပ်ရေးဌာနကဝင်လက်ဝင်သက်ထွက်သက်ကိုအုတ်ချုပ်ပေးနေတဲ့ဌာနကလျှက်စစ်တာအားလှို့ပြီးတော့အလုလုတာပြပါတယ်နော်သူတို့အဲ့လိုအလုလုနေတာအဲ့တော့ကာယဗလာသမားတွေဟာတဲ့အဲ့ဒီလိုအလုလုနေတဲ့အချိန်လိုအပ်တဲ့အောက်ဆီဂျင်ပမာဏက4000 5000အထိများသွားတယ်။ပြီးတော့ဟောဒီလေးလူကြီးတွေကရှိတဲ့လေးတွေဟာတဲ့ဟောဒီအမြုံမှုန်နေမိခိုးတွေအဲ့ဒါတွေနဲ့ပြန့်နှံ့နေ။အဲ့တော့ဝင်လာတဲ့လေးတွေမှဒီမြုံမှုန်နေတဲ့မိခိုးတွေပြားတွေပါလာတော့တဲ့အဲ့ဒါတွေကိုနှာခေါင်းကရှိနေတဲ့အမွေးလေးတွေနဲ့ဒီအိုရင်းလေးတွေကနော်အည်လေးတွေကစစ်ပေးတယ်။စစ်ပေးလိုက်တော့အဲ့ဒီလေးတွေကတန်ရှင်းပြီးတော့အထဲဝင်လာတယ်တဲ့နော်အဲ့ဒီတန်ရှင်းတဲ့လေးလေးတွေအထဲဝင်လာတဲ့အခါအဲ့ဒါနဲ့လည်းမကုန်သေးဘူးတချို့ကစစ်ထားတော့လည်းပဲအတွင်းထီအောင်ပါလာတယ်တဲ့ဒါဝင်လေထွက်လေတို့ဝင်နေတာထွက်နေဟောဒါလေးပြုံကြီးတဲ့လေးတွေဝင်နေတာထွက်နေတာအဲ့ဒါဝင်တဲ့နော်ဒါထွက်တဲ့အဲ့လိုကြက်မှန်မှန်ဝင်နေထွက်နေတာတဲ့နော်အဲ့ဒီဝင်နေထွက်နေတဲ့လေးပြုံကြီးတဲ့မှာတဲ့ဒီလေပြုံအခေါင်းကြီးတွေကနော်လေတွေဝင်သွားလိုက်ထွက်သွားလိုက်ဟောတာကဝင်လာတဲ့ထဲကပါလာတဲ့မြူမှုန်လေးတွေနော်အဲ့ဒီမြူမှုန်လေးတွေကတဲ့လေပြုံကြီးရဲ့ဘေးမှာနော်ဒီအမွှေးလေးတွေအဲ့ဒီအမွှေးလေးတွေကသူကနေပြီးတော့ဟောဒီအဲ့ဒီဥဒင်းလေးတွေမြူမှုန်လေးတွေကိုဒီအညစ်အကြေးအမှုန်လေးကိုပြန်ပြီးတော့သူကအပြင်ကိုထုတ်ပေးတယ်ထုတ်ပေးပုံကဒါအညစ်အကြေးအမှုန်လေးဒါကအမွှေးလေးတွေကသူကအထက်ကိုရောက်အောင်ပို့ပေးပြီးတော့ဒီအမှုန်လေးတွေကအပြင်ကိုထွက်သွားအောင်တဲ့ဟောဒီလေးပိုက်ထဲကရှိတဲ့ဟာကဒီအမွှေးလေးတွေကလုတ်ပေးတာအဲ့ဒီဟာမလုတ်နိုင်လို့ရှိရင်တဲ့ဟောဒီချောင်းဆိုးတာချောင်းဆိုးတယ်ဆိုတာရှိနေတဲ့အမှုန်မွှားတွေကိုလေနဲ့မှုတ်ထုတ်တာအဲ့လိုမှုတ်ထုတ်တဲ့အလုတ်ကိုလုတ်တော့မယ်ဆိုလို့ရှိရင်ဟောဒီလေးပိုက်ကြီးကလေဟောလိုကျုံသွားတယ်ကျုံသွားတဲ့အခါကျတော့လေကဝင်လာတဲ့လေတွေကိုအပြင်ကိုထုတ်တဲ့အခါအပေါက်ကလေးကကျင်းတော့အလွန်အရှိန်ပြင်းစွာနဲ့ထွက်လေကထွက်သွားအဲ့လိုထွက်သွားတဲ့အခါကျတော့ချောင်းဆိုးတာတို့ခြီးတာတို့ဆိုတာလေအရှိန်နဲ့ထုတ်ပြီးတော့ဒီအမှုန်တွေကိုမှုတ်ထုတ်တာအဲ့နေရာမှာပုံမှန်နဲ့ဒီလေဝင်နှုံးထွက်နှုံးကတနာရီကီလိုမီတာ20နှုံးလောက်နဲ့သူကဝင်နေထွက်နေတာချောင်းဆိုးတဲ့အခါနှာချီတဲ့အခါကြတော့တဲ့အဆ40လောက်တိုးသွားတယ်တဲ့တနာရီကိုတဲ့ကီလိုမီတာ800နှုံလောက်ထိအောင်အဲ့ဒီထွက်လေကမှုတ်ထုတ်တဲ့လေကမြန်နေအဲ့လောက်မြန်မှအမှုန်နေအမွှားတွေကထွက်သွားတာတဲ့အဲ့ဒါချောင်းဆိုးတာနှာချီတာအလုတ်ပါတဲ့နော်အဲ့ဒါဟာတဘာဝတရားတွေဒီယူဘက်ခန္ဓာအတွင်းမှာလုံနေတာဟောလို့ဆေးလိတောက်လိုက်လို့ရှင်ဆေးလိထဲမှာပါလာတဲ့ဆီကြီးများကတဲ့ဟောဒီရိုးရိုးမြုံမှုန်လို့အပြင်မထွက်ဘူးเนาะသူတို့ကလေအိတ်ကလေးတွေမှာပဲကတ်ပြီးတော့နေတာတဲ့လေအိတ်ကလေးတွေမှာကတ်နေလို့ရှိရင်ပြန်မထွက်တော့တဲ့ X-ray နဲ့ရိုက်ကြည့်တဲ့အခါတဲ့အဆုပ်အိတ်ကလေးတွေကမစင်ကြယ်ဘူးတဲ့เนาะအဲ့ဒါလေးတွေနဲ့ပြည့်နေတော့ပုံကဒါဟာယောဂတဲ့တယောက်เนาะအဆုပ်မှာယောဂဖြစ်နေတာတဲ့အဲ့ဒါဟာရိုးရိုးဆေးလေးတောက်တဲ့လူတွေမှာဖြစ်တယ်လို့တဲ့ဟောလို့ညဒီအောက်ကကြောင်မီသွေးရင်းတူရတဲ့ပုံကူများလည်းပဲသူတို့ရဲ့လေတွေကမတန့်ရှင်းမတန့်ရှင်းတော့အဆုတ်ထဲမှာဟောလိုမြူမှုန်နေလာပြီးတော့ကတ်နေတာတဲ့ကတ်နေတော့အဆုတ်ယောဂါတွေဖြစ်ပါတယ်တဲ့အဆုတ်ယောဂါဖြစ်တဲ့ပုံကူရဲ့ဒီအဆုတ်ကို X-ray ဓာတ်ပုံနဲ့မြင်ရပါတယ်အဲ့ဒါတွေဟာအခုဒီဟာဝင်လေထွက်လေလေးပုံမှန်ဝင်နေထွက်နေတယ်နော်အဲ့ဒီမှာရင်ဝန်ချအသားပြကြီးကအထက်တလိုက်အောက်ဆင်းလိုက်နော်နာယူကကျုံလိုက်ကားလိုက်အဲ့ဒီလိုအလုပ်တွေတဲ့စင်ဆက်မပြမယမနာယ
ုဘက်ခန္ဓာကအလုလုနေရတာတဲ့နော်ဒါဟာတဲ့ရှင်ရည်အတွက်လေဓာတ်ကနော်လေဓာတ်ကယူဘက်ခန္ဓာကိုအထောက်ပံ့ပေးနေရတဲ့သဘာဝတရားဒီသဘာဝတရားတွေအလုလုနေတာကိုသိရှိနားလည်မှနော်ဒီယူဘက်ခန္ဓာဤလုပ်ငန်းတွေတွင်နဲ့ပါဝင်နေတဲ့ပစ္စယအထောက်ပံ့နေအဲ့ဒါတွေကိုပိုင်းခြားဆင်ခြင်ပြီးတော့သိတဲ့ပညာတဲ့ပစ္စယပရိက္ခပညာပစ္စယပရိက္ခပညာကိုတတ်မှာတဲ့ပစ္စယပရိက္ခဉာဏ်ဆိုတာရပါတယ်တဲ့အဲ့ဒါတွေကိုသိနိုင်ဖို့ကျွန်တော်တို့ဝင်လေထွက်လေနှင့်စစ်ပတ်သက်ပြီးတော့အခြေခံဖြစ်သောပညာရမြာနော်လိလာရတာတဲ့အဲ့လိုကျွန်တော်တို့လိလာတဲ့အခါမှာတဲ့တိဘုအချက်တွေတဲ့နော်တိဘုအချက်တွေအဲ့ဒီအချက်တွေကအခုလေဝင်နေလေထွက်နေတယ်ဆိုတဲ့အထက်မှာတဲ့ဝင်လေထွက်လေဤဝင်နှုံထွက်နှုံနော်ဝင်နှုံထွက်နှုံဟာတဲ့10မိနစ်အတွင်းမှာပုံမှန်အချိန်20နော်အချိန်20ဆိုရင်နဲ့တခါရှူသွင်းတခါရှူထုတ်လုပ်လို့ရှိရင်3စက္ကန့်ကြာပါတယ်တဲ့เนาะအဲ့ဒီ3စက္ကန့်ကြာတဲ့အချိန်လေးဟာတဲ့အဟောင်းနှင့်အသစ်ကိုလဲတာအခုနေကစီရင်ခံခဲ့တဲ့အတိုင်းเนาะအစာဟောင်းကိုအသာသစ်သွင်း၍အစာဟောင်းကိုထုတ်ခြင်းအလုပ်ရေသစ်ကိုသွင်း၍ရေဟောင်းအထုပ်ကိုထုတ်ခြင်းအလုပ်ဟောဒီမှာလေသစ်ကိုသွင်း၍လေဟောင်းကိုထုတ်ရခြင်းအလုပ်အလုတ်နဲ့အလုတ်သုံးမျိုးစလုံးဟာအဟောင်းအသစ်လဲတာအတူတူပဲတဲ့သို့သောအချိန်ကာလနဲ့တွက်စားလို့ရှိရင်နဲ့လေဟာအဟောင်းအသစ်လဲရတဲ့အလုတ်အလွန်မြန်ပါတယ်တဲ့เนาะတမနစ်မှာအချိန်20အဟောင်းအသစ်လဲနေရပါတယ်ဒီသဘောတွေကိုတဲ့တေးသေးချာချာနှလုံးသွင်းတတ်ဆင်ញင်တတ်မှဒီယူဘက်ခန္ဓာဟာရှင်ရေးအတွက်ဘယ်လောက်ထိအောင်နဲ့အလုတ်တွေလုပ်ရတယ်ဆိုတာသဘောပေါက်မှာပါတဲ့เนาะအဲ့ဒါကတဲ့တည်တည်ချာချာတဲ့နှလုံးသွင်းတတ်ဆင်ញင်တတ်ဖို့အခုရှူသွင်းလိုက်တဲ့လေเนาะရှူသွင်းလိုက်တဲ့လေဟာပုံမှန်ကျန်းမာတဲ့လူတယောက်ဟာတဲ့ CC 500လောက်ဝင်သွားတယ်အဲ့ဒီထဲမှာတဲ့အသုံးဝင်တဲ့လေကလေအိတ်ထဲရောက်တာက CC 300လောက်ပဲရောက်တယ်အဲ့ဒီ300လောက်ထဲမှာ5ပုံတစ်ပုံသာလျှင်အောက်ဆီဂျင်ဓာတ်ပါတယ်အဲ့ဒီအောက်ဆီဂျင်ဓာတ်ဟာတဲ့ခန္ဓာကိုယ်ဤလိုအပ်ချက်ကိုဖြည့်ဆည်းရတာတဲ့အဲ့ဒီလေတွေကပါလာတဲ့အောက်ဆီဂျင်ဓာတ်ကိုတဲ့အဲ့ဒီလေအိတ်ကလေးတွေပတ်ဝန်းကျင်မှာပတ်ဝိုင်းထားတဲ့သွေးကြောလေးတွေနော်အဲ့ဒီသွေးကြောသေးသေးလေးတွေအဲ့ဒီသွေးကြောသေးသေးလေးတွေဟာတဲ့အလွန်သေးငယ်တဲ့သွေးကြောလေးတွေထဲမှာပါတဲ့သွေးနီဥလေးတွေအဲ့ဒီသွေးနီဥလေးတွေကတဲ့အဲ့ဒီဝင်လာတဲ့အောက်ဆီဂျင်အသစ်ကလေးတွေကိုသွေးနီဥလေးတွေကယူတဲ့နောက်ပြီးတော့ခန္ဓာကိုယ်အရရက်ကတဲလာတဲ့လေဟောင်းဖြစ်တဲ့ကာဗွန်ဒိုင်အောက်ဆိုက်ကိုလေအိတ်ကလေးတွေပြန်ပေးလေအိတ်ကလေးကထွက်လေနဲ့အတူကာဗွန်ဒိုင်အောက်ဆိုက်တွေကိုထုတ်ပေးအဲ့ဒီလိုအလုပ်ကိုလုပ်ရတာတဲ့နော်အဲ့တော့တဲ့ဒီပညာသေးတွေနော်တွက်ပြပညာသေးတွေတွက်ပြတဲ့အတွက်ကတဲ့ဘာလို့ဆိုလို့ရှိရင်တဲ့ဒီဝင်သွားတဲ့လေလေးနော်ဝင်သွားတဲ့လေလေးကတဲ့ဟောဒီသွေးနီဥလေးတွေတဲသွားတာနော်သွေးနီဥလေးတွေကအဆုတ်ကနေပြီးတဲသွားရင်နှလုံးတွေရောက်နှလုံးကနေပြီးတော့ညှစ်ထုတ်လိုက်တဲ့အခါကျတော့သွေးကြောတွေရောက်သွေးကြောမှကြီးကသွေးကြောမြင့်လေးတွေထီအောင်ရောက်အဲသွေးကြောမြင့်လေးတွေတဲ့ကပါသွားတဲ့အောက်ဆီဂျင်လေးတွေဟာတဲ့ဟောဒီခန္ဓာကိုယ်မှာရှိတဲ့ဂရေတသိန်းကျော်သောကလစီတွေကိုရောက်အောင်ဒီအောက်ဆီဂျင်นี่ပေးတာအဲ့ဒါဟာအချိန်ကာလအားဖြင့်ဘယ်လောက်ကြာသလဲလို့တွေ့ကြည့်အဲ့ဒီပညာတွေတွေသူတို့တွေ့ပြတာဝင်သွားတဲ့အောက်ဆီဂျင်လေးဟာတဲ့စက္ကန့်30ကြာရင်နဲ့ဟောဒီလက်ဖျားချီပြားမှာရှိတဲ့ကလစီလေးတွေကောင်းနေရရှိတဲ့အုံနောက်မှာရှိတဲ့ကလစီလေးတွေအားလုံးသောကလစီလေးတွေစီကိုရှူသွင်းလိုက်သောအောက်ဆီဂျင်လေးကစက္ကန့်30အတွင်းမှရောက်အောင်ပို့ပေးရပါတယ်တဲ့အဲ့လောက်ထိအောင်ယူဘက်ခန္ဓာဤလုပ်ငန်းဟာပြည့်စုံနေတဲ့ကောင်းမွန်နေတဲ့နော် very efficient နော်အဲ့ဒီသဘာဝတွေကိုတည်တည်ချာချာတဲ့နှလုံးသွင်းတတ်
စင်ကျင်တတ်ပြီးမှအာနာပါနသတိကမ္မဋ္ဌာန်းဆိုတာကိုပွားများရအထောက်ရပါတယ်တဲ့နော်အာနာပါနသတိကမ္မဋ္ဌာန်းကိုပွားများအထောက်မဲ့ယောဂီများဟာတဲ့အခြေခံအားဖြင့်ဒီယူဘက်ခန္ဓာလုံနေတဲ့တဘာဝတရားများကိုထိုက်သင့်သည့်အာလျော်စွာလေ့လာထားရပါတယ်တဲ့အခုကြားသမျှတုတ္တပညာတဲ့နော်ကြားတာတွေကိုတုတ္တပညာခေါ်ပါတယ်အခုလိုတဲ့ရုပ်ပုံတွေကိုမြင်ရတာမြင်ရတာကိုဒိဋ္ဌပညာတဲ့အဲ့ဒီတုတ္တပညာဒိဋ္ဌပညာတွေပေါင်းစပ်ထားတဲ့ဘဟုတုတ္တတွေဒီဘဟုတုတ္တအခြေခံတဘာဝများကိုကြားနာသိမြင်ထားမှနော်ဒီအာနာပါနသတိကမ္မဋ္ဌာန်းကိုပွားများအားထုတ်သောယောဂီဟာဘာကြောင့်ဒီယူဘက်ခန္ဓာဟာလေဝင်လေတွဲအလုတ်ကိုတူလုတ်နေတယ်ဆိုတာကိုသိအဲ့ဒီမှာတဲ့အရေးကြီးတဲ့အချက်တွေတဲ့မြောက်များစွာပါလာဒီခန္ဓာကိုယ်ကအခုမလို့အပ်တာကအဟောင်းဖြစ်သောကာဗွန်ဒိုင်အောက်ဆိုက်တွေထုတ်ရမှတုတ္တဝန်အသစ်ဖြစ်သောအဲ့ဒီအောက်ဆီဂျင်တွေကိုပြန်သွင်းရမှာကလည်းပဲတုတ္တဝန်အဲ့ဒီတုတ္တဝန်ကိုသူဟာနဲ့သူမှန်မှန်ကန်ကန်အလုတ်လုတ်နေတာဟာတဲ့အခုပြောတဲ့ဟောဒီလေဝင်လေထွက်ကိုဘဟုဌာနကနော်ဘဟုဌာနဆိုတော့အုံနောက်အတွဲမှာရှိနေတဲ့ respiratory control center တဲ့အဲ့ဒါဟာဝင်လေထွက်လေကိုအုပ်ချုပ်ရေးဘဟုဌာနအဲ့ဒီဘဟုဌာနကနေပြီးတော့လျှက်စစ်အတွက်အားလေးတွေနဲ့သူကအမိန်ပေးအမိန်ပေးမှဒီရင်ကောင်းကြီးကကျုံလိုက်ကားလိုက်ကျုံလိုက်ကားလိုက်သူအလုံးလုံးအဲ့ဒီလိုကျုံလိုက်ကားလိုက်လုံမာတဲ့ကျုံလိုက်လို့ရှင်းတဲ့ထွက်လေတွေကထွက်သွားတယ်ကားလိုက်ရင်ဝင်လေတွေကဝင်လာတယ်အဲ့ဒီမှာတဲ့ကျုံလိုက်ကားလိုက်လုံနေတဲ့နှုံနော်ပုံမှန်တဲ့တမနစ်မှာအချိန်20ကျုံလိုက်ကားလိုက်လောက်တာတဲ့သို့တော်လည်းပဲအခုလိုအာကစားသမားတွေပြေးလိုက်ခုံလိုက်အလုတ်တွေအလွန်လှုပ်လိုက်အလုတ်တွေအလွန်လှုပ်လိုက်တဲ့အခါကျတော့ဒီကြွက်သားတွေကထွက်ပေါ်လာတဲ့ကာဗွန်ဒိုင်အောက်ဆိုက်ခေါ်တဲ့လေးဤအညစ်အကြေးတွေအဲ့ဒါတွေကသွေးထဲပါသွားတာသွေးရယူသွားတာယူသွားတော့အဲ့ဒီသွေးရဘယ်သွားတော့ဆိုဟောဒီအုံနှောက်ထဲမှာရှိနေတဲ့ဒီထွက်လေဝင်လေကိုအုပ်ချုပ်ရဗဟုဌာနကိုသူကတည်သွားတယ်တဲ့တော့ဗာပြောတော့သူ့ထဲမှာပါလာတဲ့ကာဗွန်ဒိုင်အောက်ဆိုက်ခေါ်တဲ့လေဤအညစ်အကြေးတွေကအလွန်များနေပြီအဲ့ဒီလေရဲ့အညစ်အကြေးဖြစ်တဲ့ကာဗွန်ဒိုင်အောက်ဆိုက်တွေကိုများများပြန်ထုတ်လိုအပ်တဲ့အောက်ဆီဂျင်ကိုများများသွင်းလို့ဒီကာဗွန်ဒိုင်အောက်ဆိုက်ခေါ်တဲ့ဓာတ်ကအဲ့ဒီဗဟိုအုပ်ချုပ်ရေးအဖွဲ့ကိုနော်ဒီဝင်လေထွက်လေကိုအုပ်ချုပ်နေတဲ့ဗဟိုအုပ်ချုပ်ရေးအဖွဲ့ကိုလေဤအညစ်အကြေးဖြစ်သောကာဗွန်ဒိုင်အောက်ဆိုက်ကသတိပေးတယ်သတိပေးတော့လေမှာကာဗွန်ဒိုင်အောက်ဆိုက်ခေါ်သောအညစ်အကြေးတွေတွေးတဲ့များနေပြီဆိုများများထုတ်တခါများများရှူအဲ့ဒီအခါကျတော့တဲ့ကစားအကစားသမားတွေမှာလေရှူတဲ့နှုံးကလည်းပဲမြန်လာတယ်တဲ့လေဝင်လေတွက်ကလည်းအစတိုးလာတယ်ထို့အတူပဲဝင်တဲ့နှုံးလေဝင်တဲ့နှုံးလေထွက်တဲ့နှုံးကလည်းပဲပိုများလာတယ်ဒီလို CC 500ကနေပြီးတော့5ဆ6ဆ CC 3000လောက်ထိအောင်တက်သွားတယ်အဲ့ဒါဟာတဲ့တဘာဝတရားတွေသူ့အလုံးနဲ့သူခန္ဓာကိုယ်ဤလိုအပ်ချက်များကိုလိုသလိုတဲ့ဆောင်ရွက်ပေးနေရတာတဲ့အဲ့ဒီမှာတဲ့သိရမယ့်အချက်ကဒီလေဝင်လေထွက်ဆိုတဲ့အလုံးဟာတဲ့ဒီတဘာဝဖြစ်တော့ခန္ဓာကိုယ်ကြီးမှာဒီအဆုတ်တို့เนาะလေပြွန်းတို့နှခေါင်းတို့ပြီးတော့မှဟောဒီကအမိန်ပေးနေတဲ့ဘဟုဌာနတို့အလုံးလုံးနေလို့လေလေးကဝင်နေထွက်နေတာတဲ့သူ့သဘာဝတိုင်းသူလုံနေတာကိုသိဖို့တဲ့ညလူတွေအိမ်နေကြတော့မိမိတို့ကသာအိမ်နေတာတဲ့ဟောဒီအဆုတ်ကူးနဲ့ဒီသက်ဆိုင်ရာလေဝင်လေထွက်အလုံးလုံးနေတဲ့အဖွဲ့ကြီးကတော့မနာပါဘူးတဲ့သူကပုံမှန်เนาะလေဝင်လေထွက်အလုံးလုံးပြီးတော့ခန္ဓာကိုယ်ရှင်အောင်ထောက်ပံ့ပေးနေတာသူတို့ကအိတ်တယ်လို့လည်းမရှိဘူးနားတယ်လို့လည်းမရှိဘူးဘတော်မှသူတို့ရက်လည်းမရက်ဘူးတဲ့နော်သူတို့အမြဲတမ်းအလုံးလုံးနေသူတို့အဲ့လိုအလုံးလုံးနေလို့လည်းပဲဒီယူဘက်ခန္ဓာကရှင်နေတာတဲ့နော်အဲ့ဒီသဘောကိုတဲ့တည်တည်ချာချာနှလုံးသွင်းတတ်စင်ကျင်တတ်ဖို့တဲ့ပထမအချက်ခန္ဓာကိုယ်ဟာလေကိုအလွန်မှီကိုနေရတာ
ဒီလေနဲ့ခန္ဓာကိုယ်ကြီးကိုတိဆောက်ထားတာတဲ့အဲ့တော့ဒီခန္ဓာကိုယ်ကြီးဖွဲ့စည်းပုံကိုပြောတော့ပါတယ်နော်အခဲသဘောနဲ့ရှိနေတဲ့ဓာတ်တွေတဲ့ပြီးတော့ပါတယ်နော်အရည်သဘောနဲ့ရှိတဲ့ဓာတ်တွေတဲ့ပြီးတော့အငွေ့သဘောလေသဘောနဲ့ရှိတဲ့ဓာတ်တွေဒီ၃မျိုးနော်အဲ့ဒီ၃မျိုးဟာဒီခန္ဓာကိုယ်ကြီးကိုဖွဲ့စည်းတည်ထောင်ထားတာတဲ့အဲ့ဒီ၃မျိုးပေါ်မှာအမိပြုပြီးတော့မှအပူဓာတ်ခေါ်တဲ့တေဇောဓာတ်ကဒီခန္ဓာကိုယ်ရဲ့အခဲကြီးအငွေ့ကြီးရဲ့လုပ်ငန်းပေါ်မှာမှီပြီးတော့အပူဓာတ်တွေကထွက်ပေါ်နေတာတဲ့နော်အဲ့တော့ညံကရောက်အောင်တဲ့စဉ်းစားဖို့ပါကဟောဒီအခဲသဘောရှိတဲ့ခန္ဓာကိုယ်အဲ့ဒီထဲမှာရေဓာတ်တွေလည်းပါရတယ်နော်အဲ့ဒီရေဓာတ်တွေမကဘူးလေဓာတ်လည်းပါရတယ်အဲ့ဒီလေဓာတ်တွေကခန္ဓာကိုယ်ကြီးဖြစ်အောင်ဟောဒီရုပ်ခန္ဓာကိုယ်ကြီးကိုပုံပန်းပန်ဒံပေါ်အောင်သူကနေအတွင်းကတွန်းကံပေးထားတာတွန်းကံပေးထားလို့သူနေရာနဲ့သူခန္ဓာကိုယ်ကအလုံးအထည်ပေါ်နေတာအဲ့ဒီသဘောတွေကိုတဲ့ညံကရောက်အောင်နဲ့စဉ်းစားပါတဲ့စဉ်းစားမှလေဆိုသောတဘာဝဓာတ်ပါဝင်ဖွဲ့စည်းထားလို့ဒီယုတ်ခန္ဓာကြီးကဒီပုံဒီအချိုးစားနဲ့တည်နေတာခန္ဓာကိုယ်ကြီးတည်ဆောက်တဲ့နေရာမှာလည်းပဲလေဓာတ်ကပါတယ်ပြီးတော့ခန္ဓာကိုယ်ကြီးရှင်ရေးအတွက်အောက်ဆီဂျင်ဓာတ်နဲ့ထောက်ပံ့နေအညေကြီးကာဗွန်ဒိုင်အောက်ဆိုက်တွေထုတ်ပေးရတယ်အဲ့ဒီမှာအောက်ဆီဂျင်ဓာတ်ဟာအလွန်အလွန်ရေးပါတယ်တဲ့နော်ဟောဒီအောက်ဆီဂျင်ဓာတ်ကိုသက်ဆိုင်ရာကိုအခုရှူသွင်းလိုက်ပြီးစက္ကန့်30အတွင်းမှာလိုရာနေရာရောက်အောင်ပို့ခေါင်းကပြောခဲ့တဲ့အထဲမှာကျွန်တော်တို့အုံနှောက်ကရှိတဲ့ကလာစီတွေတဲ့နော်သူတို့ဟောဒီအောက်ဆီဂျင်ရမှအလုံးလုံးနိုင်တာတို့အတူပဲဟောဒီခုံနေတဲ့နှလုံးလေးနှလုံးရဲ့ကြွက်သားလေးနှလုံးကြွက်သားလေးတွေကိုတိဆောက်ထားတဲ့เนาะတွေးဟိုရင်နှလုံးအသားအမြင်လေးတွေအသားအမြင်လေးတွေရဲ့အထက်ကနှလုံးကလစီလေးအဲ့ဒီနှလုံးသားကလစီလေးတွေဟာတဲ့ဟောဒီအောက်ဆီဂျင်လေးရမှသူကကြုံနိုင်ကနိုင်အလုံးလုံးနိုင်တာသူတို့လည်းပဲအောက်ဆီဂျင်မရဘူးဆိုရင်နဲ့မကြုံနိုင်မကားနိုင်မကြုံနိုင်မကားနိုင်လို့ရှိရင်နှလုံးခုန်တာရပ်နှလုံးခုန်တာရပ်တယ်ဆိုရင်လည်းပဲအသက်ကတည်သွားမယ်ထို့တူပဲလေးရှူတာလေးဟာရပ်သွားတယ်ဆိုရင်လည်းပဲခန္ဓာကိုယ်ကတည်သွားမယ်တဲ့ဟောဒီလေးနဲ့သွေးနဲ့နှခုလှက်ပါပြီးတော့အရေဓာတ်နဲ့လေဓာတ်တို့ခန္ဓာကိုယ်ကိုတဲ့ထောက်ပံ့နေရတာသူတို့သွားနေစီစဉ်နေတာပုံမှန်အလုံးလုံးမှဒီခန္ဓာကိုယ်ကရှင်းတာပါတဲ့နော်ဟောဒီသဘောတွေအခြေခံသဘောတွေကိုတည်တည်ချာချာသိထားမှဒီခန္ဓာကိုယ်ကြီးဤရှင်ရေးကိုအဓိကအထောက်ပံ့ပေးနေတဲ့လေဓာတ်เนาะအဲ့ဒီလေဓာတ်ဟာဒီခန္ဓာကိုယ်အတွင်းမှာတဲ့စင်ဆက်မပြတ်မယမနာလှက်ပါပြီးတော့เนาะအဟောင်းနေထုတ်အသစ်တွေဝင်အောင်လုပ်အဲ့ဒီမှာတည်တည်ချာချာတဲ့နှလုံးသွင်းဖို့ဆင်ញင်ဖို့အချက်ကဟောဒီအာနာပါနတတိကမ္မထံကိုပွားများမဲ့ယောဂီတဲ့ယောဂီများအာနာပါနတတိကမ္မထံကိုပွားများဖို့ဆိုပြီးတော့ဆရာများကတတိပေးပြီးတော့ခိုင်းလိုက်တဲ့အခါတဲ့အဲ့ဒီရှုဘုံရှုနီကိုတဲ့သဘောပေါက်ရမယ်အဲ့ဒီယောဂီတိုင်းယောဂီတိုင်းဟာတဲ့စတင်၍အာနာပါနတတိကမ္မထံအလုပ်ကိုလုပ်ပြီးဆိုရင်သူတို့ဟာတဲ့စိတ်ကလေးကငါတရားအထုံနေတယ်ငါဟာအာနာပါနသတိကမ္မထံခေါ်တဲ့ဝင်လေထွက်လေကမ္မထံကိုလှုပ်လှုပ်နေတယ်ဟောဒီငါကဒီလေလေးကိုဝင်အောင်စိတ်ကအားဆိုင်ပြီးတော့သွင်းမယ်သွင်းရမယ်တစ်ခါပြန်ပြီးတော့အားဆိုင်ပြီးတော့လေလေးထွက်အောင်လုပ်ရမယ်လို့မှတ်ယူပြီးတော့ယောဂီဟာတဲ့စိတ်ဆိုင်ပြီးတော့လေဝင်အောင်လုပ်တယ်စိတ်ဆိုင်ပြီးတော့လေထွက်အောင်လုပ်တယ်တဲ့အဲ့ဒီလိုလုပ်နေတာဟာတဲ့အမှန်ကစိတ်ကနေပြီးတော့အာထုတ်လို့လေကဝင်တာမဟုတ်စိတ်ကအာထုတ်လို့လေကထွက်တာမဟုတ်တဘာဝကအလုံးလုံးနေလို့ဒီလေကဝင်နေထွက်နေတာအဲ့ဒီအပေါ်မှာစိတ်ကစိုက်တဲ့အတွေ့ပါတော့ထူးခြားလာတော့ဆိုတော့လေဝင်တဲ့အရှိန်နဲ့ပြင်းလာတယ်လေထွက်တဲ့အရှိန်ပြင်းလာတယ်လေဝင်လေထွက်အရှိန်ပြင်းခြင်းကြောင့်လေဝင်လေထွက်ဖြစ်နေမှန်ကိုတဲ့ပို့ပြီးတော့သိတာတဲ့သို့တော်လည်းပဲတဘာဝတရားကိုအဟုတ်သိအောင်နဲ့ရှုမှတ်ရမယ်ယောဂီဟာတဲ့ဟောဒီစိတ်က
လေဝင်အောင်လဲအားဆက်ရတယ်တခါဝင်နေတဲ့လေကိုလည်းပဲမှတ်ရတယ်အလုတ်ကနှစ်ခုနော်လေဝင်အောင်လဲအားထုတ်ရတယ်ဝင်တဲ့လေကိုတိအောင်လဲလုပ်ရတယ်နောက်တစ်ချက်ကလေထွက်အောင်လဲသူအားထုတ်ရတယ်ပြီးတော့လေထွက်တာကိုတိအောင်လဲပဲမှတ်ရတယ်အဲ့ဒီအခါကျတော့သူ့ရဲ့စိတ်ဟာတဲ့ယောဂီရဲ့စိတ်ဟာကိစ္စနှစ်ခုကိုဆောင်ရွက်နေရတယ်တဲ့နော်အဲ့ဒီမှာတဲ့တည်တည်ချာချာသိဖို့အချက်ကတဲ့ဟောဒီလီလေးဟာအားဆိုင်ဆိုင်မဆိုင်ဆိုင်သူဟာသူဝင်နေတာလို့ဆိုတာကိုသိထားရမယ်နော်အဲ့လိုသိထားတဲ့အခါကျတော့တဖြည်းဖြည်းတဖြည်းဖြည်းရှုမှတ်တဲ့ယောဂီဟာဟောဒီလီလေးအားဆိုင်ပြီးရှုသွင်းတဲ့အလုပ်အားဆိုင်ပြီးရှုထုတ်တဲ့အလုပ်ကိုတဖြည်းဖြည်းတဖြည်းဖြည်းလျှော့ချထားရမယ်နော်အဲ့လိုတဖြည်းဖြည်းတဖြည်းဖြည်းရှော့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 သွားတဲ့အခါကျတော့အာမဆိုင်ပြီမဲ့လီလေးရသဘာဝအတိုင်းသူဟာသူဝင်နေသူဟာသူထွက်တယ်ဆိုတဲ့အဆင်ကိုရောက်လိမ့်မယ်တဲ့အဲ့လိုရောက်တဲ့အခါစိတ်ဟာလေဝင်လေထွက်လေဝင်အောင်လဲအာမဆိုင်တော့လေထွက်အောင်လဲအာမဆိုင်တော့အာမဆိုင်ဖဲနဲ့သဘာဝလီလေးဝင်နေထွက်နေတာလေးကိုပဲစိတ်ကနှလုံးသွင်းစဉ်းញင်ပြီးတော့ရှုမှတ်တဲ့အခါလုံငါနှစ်ခုမလုပ်ရဘူးတဲ့တစ်ခုပဲ तू อ่ะလုပ်ရတော့တယ်เนาะအဲ့ဒီတစ်ခုอ่ะပါတယ်တဘာဝလီလေးဝင်းနေထွက်နေတာလေးကိုပဲ तू อ่ะအာယုံပြုပြီးတော့ရှုမှတ်နေအဲ့လိုရှုမှတ်တဲ့အခါကျတော့လုပ်ငန်းတစ်ခုတည်းလုပ်ရတဲ့စိတ်ဟာတဲ့ပို့ပြီးတော့တက်တာရရပါတယ်တဲ့အဲ့ဒီသဘောလေးကိုတည်တည်ချာချာတဲ့နားလည်အောင်တဲ့ကျွန်တော်တို့ဒီရှုမှတ်တဲ့ယောဂီတွေပရမအားထုတ်ပြီးတော့ရှုနေရတဲ့အချိန်တုန်းကစိတ်ကအားဆိုင်နေရတော့တဲ့စိတ်ကလည်းပဲပြန်မနေတဲ့နော်အဲ့ဒီအလုံးမှာလေ့ကျင့်ခန်းလေးနဲ့ဟောဒီဝင်နေထွက်တဲ့လီလေးသူဟာသူတဘာဝတိုင်ဝင်တာထွက်တာရှိမှန်သိနေလို့ရှိရင်ရှော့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 ပြေးလိုက်ရင်အားမဆိုင်ဖဲနဲ့လီလေးဝင်နေထွက်တဲ့အဆင့်ရောက်သွားမယ်တဲ့နော်အဲ့ဒီလိုလီလေးဝင်တဘာဝအတိုင်းဝင်နေထွက်နေတဲ့လီလေးကိုတဲ့ရှုမှတ်ရတဲ့အခါအားထုတ်မှုမလုပ်ရသောစိတ်သည်ရဲ့ပေါ်ပါလာတယ်နော်အားမထုတ်ရပဲလေလေးတဘာဝအတိုင်းသူဟာသူဝင်နေထွက်နေတာကိုတဲ့သိလာတဲ့အခါအားထုတ်မှုမလုပ်ရခြင်းကြောင့်စိတ်အတွေ့ပေါ်ပါသွားပါတယ်တဲ့နော်အလုံငန်းတစ်ခုလျော့သွားတယ်အဲ့တော့ဘာသာသူလုပ်ရတာတုံးဆိုတော့အမှတ်အလုတ်ပဲဝင်လေထွက်လေဝင်တာထွက်တာလေးကိုမှတ်တာပဲလုပ်ရတယ်တဲ့အဲ့လိုသဘောလေးကိုခွဲခြားလိုက်တဲ့အခါဘာသိရောဆိုတော့အာမဆိုင်ရသောစိတ်အဖူတဲ့ပေါ်ပါသွားတယ်နော်လေဝင်လေထွက်ဖြစ်အောင်အာမဆိုင်ရတော့သူဘာဖြစ်ရောပေါ်ပါသွားတယ်အဲ့လိုပေါ်ပါတဲ့သဘောလေးကိုလဟုတာတဲ့ပါဠိလိုခေါ်တာမလဟုတာနော်အေးအဲ့ဒီလိုအာမဆိုင်ဖဲနဲ့သူဟာသူဝင်နေတဲ့လေလေးဟာအနောင်ရှေ့မှာပါတော့သူဟာလေးနဲ့သူဝင်ကားထွက်ကားဝင်ကားထွက်ကားနေတော့စိတ်ကလေးကလည်းပေါ်ပါတယ်အဲ့ဒီပေါ်ပါတဲ့သဘောလဟုတာတဘာဝလေးလေးကသူဟာသူဝင်နေရတော့သူဟာသူထွက်နေရတော့ဝင်လေထွက်လေးလေးကလည်းတိမ်မွေးလာတယ်တဲ့လိမ်မွေးဝင်လေထွက်လေးလေးတိမ်မွေးတာကိုလည်းပဲရှုမှတ်တဲ့ယောဂီကသိလာပါတယ်တဲ့အဲ့လိုပေါ်ပါပြီးတော့နောက်တစ်ဆင့်နော်ဒီနူးညံ့တိမ်မွေးလာတဲ့သဘောလေးနော်အဲ့ဒီလိုလဟုတာပြီးတော့မုဒုတာတဲ့မုဒုတာဆိုတာဟာဝင်လေထွက်လေလေတိမ်တိမ်မွေးမွေးသူတော်ဘာဝအတိုင်းသူဝင်နေထွက်နေတာကိုသိနေပြီတဲ့အဲ့ဒီလိုလဟုတာမုဒုတာဆိုတဲ့အစဉ်ရောက်လာတဲ့အခါကြတော့မှယောဂီဟာတဲ့ဩအာနာပါနသတိကမ္မဋ္ဌာန်းရဲ့အလုတ်ဆိုတာဒီသဘောပါလားလို့အလုတ်သဘောကိုနားလည်သွားတယ်တဲ့နော်အဲ့ဒီလိုအလုတ်သဘောနားလည်တာကိုပါဠိလိုကမ္မညတာတဲ့ကမ္မဆိုတာကမ္မထံအလုတ်ဤအတိတ်ဝေကိုအညတာနားလည်သွားတာကမ္မညတာတဲ့လဟုတာတဲ့မုရုတာတဲ့ကမ္မညတာတဲ့အေးအဲ့ဒီလိုသဘာဝအလုတ်လေးကိုနားလည်လို့ကြိုးစားပြီးတော့တတိနဲ့ဝိရိယနဲ့အထုတ်တဲ့အခါတဲ့အဲ့ဒီအလုတ်ပေါ်မှာကျွမ်းကျင်မှုကရလာတယ်တဲ့နော်အေးအဲ့ဒီလိုကြွဉ္ဉ်မှုလေးရလာတာကိုပါကုံညတာတဲ့နော်လဟုတာတဲ့မုဒုတာတဲ့ကမင်ညတာတဲ့ကပါကုံညတာတဲ့အဲ့ဒီလိုကြွဉ္ဉ်ချင်းချင်းနဲ့ရှုမှတ်တာလာတော့ဝင်တဲ့လေးလေးကလည်းဝင်သွားထွက်တဲ့လေးလေးကလည်းထွက်သူ့သဘာဝအတိုင်းယူပဲခန္ဓာကအလုလုနေတာ
အဲ့ဒါကိုနာမည်ခန္ဓာခေါ်တဲ့စိတ်ကလေးကလိုက်ပြီးတော့သူ့ဟာလေးနဲ့သူမှန်မှန်အဝင်လိုက်ထွက်လိုက်ဒီလိုတဲ့ဝင်တဲ့ဒီလေးနဲ့မှတ်တဲ့စိတ်ထွက်တဲ့လေးနဲ့မှတ်တဲ့စိတ်သူ့ဟာလေးနဲ့သူအချိုးကျကျဖြောင်မြောင်တန်တန်လေးသူအလုံးလုံးတတ်တယ်တဲ့အဲ့ဒီအစဉ်ကိုတော့ဥစုကတာတဲ့နော်အဲ့ဒီအစဉ်นี่တဖြည်းဖြည်းတဖြည်းဖြည်းတက်လှမ်းရပါတယ်တဲ့နော်အဲ့ဒီလိုတဲ့ဥစုကတာခေါ်တဲ့ဖြောင်မြောင်မမာကလေးရှုမှားပြီးတွားနေတဲ့အခါကြတော့တဲ့ဒီလီနဲ့အရှုမှတ်ကလေးပုံမှန်လုံနေတော့တဲ့နိဝရဏလို့ခေါ်တဲ့ဒီတရားတွေကိုအနှောင့်အယှက်ဖြစ်တဲ့လောဘတွေလည်းကင်းစိတ်သွားတယ်တဲ့ဒေါသတွေလည်းကင်းစိတ်သွားတယ်တဲ့နော်လောဘဒေါသကင်းစိတ်ယူမကောက်အိတ်ချင်တတ်တဲ့ငိုက်မြည်တတ်တဲ့ဌိနမိတ်တာလည်းကင်းစိတ်သွားတယ်တဲ့နော်ဒါရင်မကောက်ဝီစီကိစ္စခေါ်တဲ့တန်တရားတွေလည်းကင်းစိတ်သွားတယ်စိတ်ပြန်လွင်တဲ့ဟာလည်းကင်းစိတ်သွားတယ်နော်နောက်ပြီးတော့အလိုလိုဖြစ်နေတာလည်းကင်းစိတ်သွားတယ်အဲ့လိုနိဝရဏတရား၅ပါးတို့ချုပ်ငင်းပြီးတော့ဝင်လေထွက်လေလေးအတိုင်းနဲ့နေနေရတော့ဒီစိတ်ကလေးဟာတဲ့ကြည်နူးဝမြောက်လာနော်အဲ့ဒီကြည်နူးပြီးတော့နှစ်သိမ့်ပြီးတော့လာတဲ့ဟာတဲ့နော်အဲ့ဒီသဘောလေးနော်အဲ့ဒီသဘောလေးအဲ့ဒီကြည်လင်းတဲ့သဘောလေးကိုတဲ့ပတ္တတိလို့ခေါ်တယ်နော်စိတ်ကလေးလေးကြည်လင်းလို့နာမ်လေးနာမ်ယုတ်နာမ်တရားလေးလေးကြည်လင်းလို့အဲ့လိုအဲ့လိုကြည်လင်းလာတဲ့အခါကျတော့နိဗ္ဗာန်တွေကင်းစိတ်လို့ကြည်လင်းပြီးတော့လာတဲ့အခါပီတိခေါ်တဲ့နော်ကြည်နူးနှစ်သိမ့်မှုရတယ်ကြည်နူးနှစ်သိမ့်မှုလေးနဲ့ရှုမှားအဲ့ဒီကြည်နူးနှစ်သိမ့်မှုအချိန်လေးတွေတဲလာတဲ့အခါကျတော့ဟောဒီအနာဘာနာကမ္မထံကပဲချမ်းသာမှုเนาะဒုက္ခဆိုတာကိုပေးတယ်တဲ့เนาะပီတိဆိုတာလည်းဖြစ်လာတယ်ပြီးတော့ပါတယ်เนาะဒုက္ခဆိုရဲချမ်းသာမှုတွေပေးတယ်တဲ့เนาะအဲ့ဒီလိုပီတိဒုက္ခဆိုတာကိုတဲ့ရယူတဲ့အစဉ်ရောက်လာတဲ့အခါကျတော့ဒီလေးလေးရဲ့တဘာဝသူ့တဘာဝနဲ့သူ့အလုတ်ယူပဲခန္ဓာဤအလုတ်ရှင်ရေးအလုတ်ကိုနာမခန္ဓာဖြစ်သောနန္တရားကတတိအားဝိရိယအားပညာအားနဲ့ပွားများနေတော့ပိဋိဒုက္ခတွေရနေတော့မှအဲ့ဒီယောဂီရဲ့စိတ်ဟာတဲ့တည်ငြိမ်လာတယ်တည်ငြိမ်တဲ့သဘောဟာပါတယ်ဆိုတော့တမာတိတဲ့နော်အဲ့ဒီတမာတမာတိခေါ်တဲ့နော်အဆင့်သို့ရောက်အောင်တဲ့အခုအာထုံဟုတ်ကဲ့လားပါနေတော့တမ္မာတတိဆိုရဲမှန်ကန်သောတတိအောင်မိခြင်းတမ္မာဝါယမခေါ်ရဲကောင်းသောအာထုတ်ခြင်းเนาะတမ္မာတတိတမ္မာဝါယမနဲ့အာထုတ်လိုက်လို့တဲ့တမ္မာတမာရီဆိုရဲအစင်ထီအောင်နဲ့တက်လှမ်းနိုင်ပါတယ်တဲ့ဒါတွေဟာတဲ့အာနာပါနတတိကမ္မထံကိုရှုမှတ်ပွားများသောယောဂီအတွက်အစင်စင်တဘာဝတရားတွေကိုသိသွားပြီတဲ့အဲ့လိုတမာရီအားကောင်းမှဒီယူဘက်ခန္ဓာရှင်ရေးကိုအဟုတ်အလုံးလူနေရတဲ့လေးရဲ့အကြောင်းဝါယောဓာတုအကြောင်းသိပါတယ်တဲ့နော်အဲ့ဒီမှာကာယသင်္ခါရလို့ခေါ်တဲ့ယူဘက်ခန္ဓာကာယကြီးရဲ့ရှင်ရေးအလုတ်သဘောလည်းသိပါတယ်တဲ့အဲ့ဒီအလုတ်သဘောတွေကထွက်ပေါ်လာတာဒီဝင်လေထွက်လေလည်းမမြဲဘူးဆိုတော့အနိစ္စသဘောလည်းသိပါတယ်တဲ့နော်ဒီဝင်လေထွက်လေနဲ့ရှင်ရေးလုံနေရတာဟာတဲ့အဲ့တယ်လို့လည်းမရှိဘူးနားတယ်လို့လည်းမရှိဘူးမယမနာအလုလုနေရတဲ့အလုမလို့ဆင်းရဲတယ်ဆိုတာလည်းသိပါပြီတဲ့ဆင်းရဲတယ်ဆိုတာဟာဒုက္ခပါတဲ့နော်အဲ့ဒီဒုက္ခကိုဉာဏ်ပညာနဲ့ပါသိတာပါတဲ့နော်အေးနောက်ဆုံးမိဟောဒီလေးဆိုတာလည်းဘယ်သူမှမပိုင်တဲ့နော်တဘာဝတရားတွေသူ့ဤလည်းဘယ်သူမှမပိုင်သူ့ဟာနဲ့သူလှက်ပါပြီးတော့သွာလာနေကြတာအဲ့ဒီတဘာဝတွေသူ့နဲ့လေးနဲ့ထောက်ပံ့နေတဲ့ယူပဲခန္ဓာကြီးပါလားလို့သိလို့ရှိရင်ပိုင်သူမရှိနိုင်သူမရှိလို့သိတာဟာတဲ့အနတ္တလက္ခဏာပါတဲ့နော်အဲ့ဒီလိုလက္ခဏာကြီးသုံးပါးကိုပွားများပါမှနော်ဝိပဿနာဉာဏ်နေတိုးပွားပြီးတော့အဆင့်အမြင့်ဆုံးဖြစ်တဲ့နော်နိဗ္ဗာန်ကိုမျက်မှောက်ပြုနိုင်တာတဲ့အဲ့ဒီနေရာမှာပထမဆုံးအဆင့်ကအတ္တဒိဋ္ဌိသက္ကာယဒိဋ္ဌိလို့ခေါ်တဲ့ငါ့ကိုငါ့ခန္ဓာလို့စွဲနေတဲ့အစွဲကိုပထမဦးဆုံးဟောဒီအနာဘာနာတတိကမ္မထံကဖယ်ရှားပေးနိုင်ပါတယ်တဲ့နော်မပိုင်ဘူးမနိုင်ဘူးနော်မမြဲဘူးဒါတွေဟာတဲ့သဘာဝတရားတွေအဲ့တော့ကျွန်တော်တို့တို့တွေတဲ့ဟောဒီလုပ်ငန်းတွေကို
တကယ်လုပ်ရမယ်တဲ့ဘာလို့လဲဆိုတော့တမ္မာတမ္ဗုဒ္ဓကပြီးခဲ့တဲ့ဤเนาะဒီဘဝဒီခန္ဓာရဲ့ဝိဒုက္ခအိုခြင်းနာခြင်းသိခြင်းခန္ဓာ၅ပါးကိုရရင်အိုခြင်းနာခြင်းသိခြင်းဆိုတဲ့တရားတွေအမြဲတမ်းနှိပ်စက်နေတာအဲ့ဒီအိုခြင်းနာခြင်းသိခြင်းဆိုတဲ့ဘေးအန္တရာယ်ကိုတဲ့လွန်မြောက်နိုင်ဖို့အတွက်ဖျားပေးတဲ့ဤပညာတဲ့เนาะဒီဤပညာဟာအာနာပါနတတိကမ္မထာပါတဲ့အဲ့ဒီကမ္မထာကိုရှုမှတ်ပွားများပြီးတော့မိမိတို့ရဲ့ဘဝเนาะအစင်မြင့်တည်တဲ့မြင့်၍နိဗ္ဗာန်မဲ့ဖို့ရောက်အောင်အားထုတ်နိုင်ကြပါစေ။